အားလုံးမင်္ဂလာပါမြန်မာ accent channel ကိုပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာတော့တကယ်လက်တွေ့ citizenship interview လေ့ကျင့်ခန်းလေးတင်ဆက်သွားမှာဖြစ်ပါတယ်။ကဲအဆင်သင့်ဖြစ်ပြီဆိုရင်စလိုက်ကြရအောင်။ How can I help you today? ဒီနေ့ဘာကူညီပေးရမလဲ Good morning sir. I'm here for my naturalization interview. ကောင်းသောမနက်ခင်းပါ။ကျွန်မဒီနေ့နိုင်ငံသား interview အတွက်လာတာပါ။ What time is your appointment? တင်ရဲ့ချိန်ကဘယ်အချိန်မှာလဲ 10:30 a.m. မနက်10:00 နာရီခွဲမှာပါ Could you show me your appointment letter and your ID please? တင်ရဲ့ရက်ချိန်စာရွက်နဲ့ ID ကပ်ပြပေးပါ Sure, here you go. ဟုတ်ပြီဒီမှာပါ Great, you can come in now. Watch your steps. ကောင်းပြီအထဲဝင်လို့ရပါပြီလမ်းလျှောက်တာသတိထားပါPlease put all your stuff into the belt and then walk through the metal detector. သင်ရဲ့ပစ္စည်းအလုံးကိုဘန်းထဲမှာထည့်ပြီး metal detector မှာဖြတ်ချောက်လာပါ Please pick up your belonging. ကျေးဇူးပြုပြီးသင်ရဲ့ပစ္စည်းများပြန်ယူပေးပါ Thank you officer. ကျေးဇူးတင်တယ် I need to ask you a few questions. Please answer them truthfully. မေးခွန်းအနည်းငယ်မေးဖို့ရှိတယ်အမှန်တိုင်းဖြေပေးပါ Sure ဟုတ်ပါပြီ Have you have any symptom of COVID-19 including cough, fever or difficulty breathing? တင်မှာ COVID လက္ခဏာချောင်းဆိုးအဖျားနာနဲ့အသက်ရှူကျပ်တာများရှိလား No မရှိပါဘူး Have you been in close contact with anyone known or suspected to have COVID-19 in the last 14 days? ပြီးခဲ့တဲ့14ရက်အတွင်းမှာ COVID-19 ရရှိသူနဲ့နှိစက်တာရှိပါသလား No မရှိပါဘူး Have you been directed to self-quarantine or self-isolated by a healthcare provider or public health official within the last 14 days? ပြီးခဲ့တဲ့14ရက်အတွင်းမှာဆရာဝန်သို့မဟုတ်ကျန်းမာရေးဌာနကနေသင်ကို quarantine တည်တတ်နေခိုင်းတာရှိသလား No မရှိဘူး Have you traveled out of the country within the last 14 days? ပြီးခဲ့တဲ့14ရက်အတွင်းမှာသင်ပြည်ပသို့ခရီးထွက်တာရှိလား မရှိပါဘူး Great. Please have your mask on you the entire time. ကောင်းပြီသင်ရဲ့ mask မျက်နှာဖုံးကိုတစ်ချိန်လုံးဝတ်ထားပေးပါ Here's your appointment letter and your ID. သင်ရဲ့ရက်ချိန်စာနဲ့ ID ဒီမှာ Thank you officer. ကျေးဇူးတင်ပါတယ် Please follow the marking on the floor and follow the social distancing guideline. ကျေးဇူးပြုပြီးကျမ်းပြင်ပေါ်ကအမှတ်အသားအတိုင်းသွားပါပြီးရင်လူမှုအကွာအဝေးညွှန်ကြားချက်ကိုလိုက်နာပေးပါ Thank you again. ထပ်ပြီးကျေးဇူးတင်ပါတယ် You're welcome. ရပါတယ် Can I have your appointment letter and your ID please? ကျေးဇူးပြုပြီးသင်ရဲ့ရက်ချိန်စာရွက်နဲ့ ID ပေးလို့ရမလား Sure, here you go. ရပါတယ်ဒီမှာပါ Thank you. ကျေးဇူးတင်တယ် Alright, here's your appointment letter and your ID card. သင်ရဲ့ရက်ချိန်စာနဲ့ ID ကပ်ပါ And here's your waiting number. ပြီးရင်ဒါသင်ရဲ့နံပါတ်ဖြစ်ပါတယ် Thank you. ကျေးဇူးပါ Please have a seat. We will call your name when your appointment is ready. ကောင်းပြီသင်တို့အဆင်သင့်ဖြစ်တာနဲ့နာမည်ခေါ်လိုက်မယ်ကျေးဇူးပြုပြီးထိုင်ပေးပါ Please make sure to have your mask on you the entire time. ကျေးဇူးပြုပြီးသင်ရဲ့ mask ကိုတစ်ချိန်လုံးတပ်ထားပေးပါ Thank you. You're welcome. ဒေါ်ခင်ဦး That's me. အဲ့ဒါကျွန်မပါ Hi, my name is Sarah and I'll be interviewing you today. How are you? မင်္ဂလာပါကျွန်မနာမည် Sarah ဖြစ်ပါတယ်ကျွန်မဒီနေ့သင်ကို interview မေးမဲ့သူပါသင်ဒီနေ့နေကောင်းလား Hi officer, I'm doing great. Thank you for asking. What about yourself?
မင်္ဂလာပါမိတာကျေးဇူးတင်တယ်ကျွန်တော်နေကောင်းပါတယ်တင်ရော I'm doing great as well thank you ကျမလည်းနေကောင်းတယ်ကျေးဇူးပါ Please follow me ကျမနဲ့လိုက်ခဲ့ပါ Please come in and remain standing ကျေးဇူးပြုပြီးအထဲဝင်ပါပြီးရင်ဆက်လက်မတ်တပ်ရပ်ပေးပါ Thank you ကျေးဇူးပါ Before we start the interview I need to swear you in ကျမတို့ interview မစခင်သင်ကိုကြိမ်ခိုင်းရမှာဖြစ်ပါတယ် Can you please raise your right hand ကျေးဇူးပြုပြီးသင်ရဲ့ညာဘက်ကိုမြှောက်ပေးပါ Do you swear to tell the truth, the whole truth, and nothing but the truth? အမှန်တရားကိုအမှန်တိုင်းပြောပြီးအမှန်တရားကလွဲလို့ဘာမှမပြောဖို့ကျိန်ဆိုပါသလား Yes, I do. ဟုတ်ကဲ့ပါ Great. Please have a seat. ကောင်းပြီကျေးဇူးပြုပြီးထိုင်ပါ Thank you. ကျေးဇူးတင်တယ် Can I have your green card and your appointment letter and your driver license or state issue ID? သင်ရဲ့အစိမ်းကတ်ရက်ချိန်စာရင်မောင်းလိုင်စင်ဒါမှမဟုတ်ပြည်နယ်ထုတ်တဲ့ ID ရနိုင်မလား Sure officer. Here you go. ရပါတယ်ဒီမှာပါ Do you have any question before we start the interview? ကျမတို့ဒီ interview မစခင်သင်မေးစရာရှိလား No officer. မရှိပါဘူး Well, why are you eligible to become a U.S citizen? သင်က U.S နိုင်ငံသားဖြစ်ရန်ဘာတောင်းဆိုချက်နဲ့ကိုက်ညီပါသလဲ I have been a permanent resident for 5 years. ကျွန်ုပ်ဒီတရားဝင်နေထိုင်သူဖြစ်တာ9နှစ်ရှိပါပြီ When did you become a lawful permanent resident? သင်ဘယ်တော့ကတရားဝင်နေထိုင်သူစဖြစ်ခဲ့တာလဲ Since April 9, 2011. လေးလပိုင်း9ရက်2017ကနေစဖြစ်တာပါ How did you get your green card? သင်အစိမ်းကတ်ကိုဘယ်လိုရခဲ့တာလဲ My husband petitioned for me. ကျမရဲ့ခင်မွန်းကကျမအတွက်အသနာခံပေးတာဖြစ်ပါတယ် Why do you want to become a U.S citizen? သင်ဘာကြောင့် U.S နိုင်ငံသားဖြစ်ရှင်တာလဲ Because I want to vote in the next election. နောက်ရွေးကောက်ပွဲမှာကျမမဲပေးရှင်လို့ပါ Can you please tell me your current legal name? သင်ရဲ့လက်ရှိတရားဝင်နာမည်ကိုပြောပြပါ Kin U ဖြစ်ပါတယ် Do you have any nicknames or other name you use? သင်မှာနာမည်ပြောင်းဒါမှမဟုတ်အခြားနာမည်သုံးတာရှိလား No officer မရှိပါဘူး Would you like to legally change your name today? ဒီကနေ့သင်ရဲ့နာမည်ကိုတရားဝင်ပြောင်းရှင်လား No, I don't want to change my name, officer. မပြောင်းရှင်ပါဘူး Where were you born? သင်ဘယ်မှာမွေးတာလဲ I was born in Myanmar. ကျမမြန်မာပြည်မှာမွေးတာပါ Are you still a citizen of that country? သင်အဲ့ဒီတိုင်းပြည်ရဲ့နိုင်ငံသားဖြစ်နေတုံးလား Yes, I am. ဟုတ်ပါတယ် Can you confirm your date of birth for me, please? သင်ရဲ့မွေးနေ့သက္ကရာဇ်ကိုအတည်ပြုပေးပါ June 21, 1998 ဇွန်လ21 1998ပါ What was the last four of your social security number? သင်ရဲ့ social security number နောက်ဆုံးလေးလုံးကပါလဲ 2145 နှစ်တစ်လေးငါပါ Can you please tell me your mobile or cell phone number? သင်ရဲ့ mobile သို့မဟုတ် cell phone number ပေးလို့ရမလား 512-346-6457 ငါးတစ်နှစ်346 6459ပါ
What is your current physical address? သင်ရဲ့လက်ရှိအိမ်လိပ်စာကဘာလဲ120 Village Drive, Austin, Texas 76097. What is your previous address? သင်ရဲ့အရင်အိမ်လိပ်စာကဘာလဲ32 Street, Mark, Plano, Texas 78909. Are either of your parents U.S citizen? သင်ရဲ့မိဘနှစ်ဦးမှာ U.S နိုင်ငံသားဖြစ်သူရှိလား Yes, my mom is a U.S citizen. ဟုတ်တယ်ကျမရဲ့မိခင်က U.S နိုင်ငံသားပါ Are you currently employed? သင်လက်ရှိအလုပ်အကိုင်ရှိလား Yes, I work at Walmart. ရှိပါတယ်ကျမ Walmart မှာအလုပ်လုပ်ပါတယ် How long have you worked there? အဲ့ဒီမှာအလုပ်လုပ်တာဘယ်လောက်ကြာပြီလဲ I've been working there since 2020. ကျမအဲ့မှာ2020ကတည်းကလုပ်တာပါ Have you ever traveled outside of the country? သင်ပြည်ပခရီးထွက်တာရှိလား Yes, ရှိပါတယ် How many total days did you spend outside of the United States during the last 5 years? ပြီးခဲ့တဲ့9နှစ်အတွင်းမှာသင်အမေရိကန်ပြည်ပမှာဘယ်နှစ်ရက်လောက်ကြာခဲ့သလဲ95 days. 95ရက်ကြာခဲ့ပါတယ် How many total trips did you take outside of the U.S. during the last 5 years? ပြီးခဲ့တဲ့9နှစ်အတွင်းမှာသင်ပြည်ပခရီးဘယ်နှခေါက်ထွက်ခဲ့လဲ 2 trips. နှစ်ခေါက်ပါ What is the date of your most recent trips and where was that? သင်နောက်ဆုံးထွက်ခဲ့တဲ့ခရီးရဲ့နေရာနဲ့ရက်စွဲကပါလဲ I went to Myanmar in March 2020 and come back in April. ကျမမြန်မာပြည်ကိုမတ်လ2020မှာသွားခဲ့ပြီးဧပြီလမှာပြန်လာခဲ့ပါတယ် What was the purpose of your trip? သင်ခရီးရဲ့ရည်ရွယ်ချက်ကပါလဲ To visit my family. မိသားစုကိုသွားလေတာပါ Have you taken any trips since you submitted your application form? သင်ရှောက်လွှာ form သင်ပြီးကတည်းကခရီးထွက်တာရှိလား No officer မရှိပါဘူး What is your current marital status? သင်ရဲ့လက်ရှိအိမ်ထောင်ရေးအခြေအနေကဘာလဲ Single လူလွတ်ပါ I'm going to move on to part 2 and ask you about series of questions. အခုမှာတော့အပိုင်း2ကိုသွားမှာဖြစ်ပါတယ်မိခွန်းအဆက်လိုက်မေးဖို့ရှိမယ် Have you ever claimed to be a U.S citizen? သင်အမေရိကန်နိုင်ငံသားဖြစ်ကြောင်းပြောဖူးပါသလား No, never. တခါမှမပြောဖူးပါဘူး Have you ever registered to vote in any federal, state, or local election in the United States? သင်အမေရိကန်ပြည်ထောင်စုရဲ့ Federal ပြည်နယ်သို့မဟုတ်ဒေသရွေးကောက်ပွဲတွေမှာမဲပေးဖို့စာရင်းသွင်းဖူးပါသလား No, never. တခါမှမသွင်းဖူးပါဘူး Have you always filed your taxes since you got your green card? စင်ကရပြီးတဲ့နောက်ပုံမှန် tax အခွန်လျှောက်ပါသလား Yes, I always file my taxes on time. ဟုတ်တယ်ကျွန်မ tax ကိုအမြဲတမ်းအချိန်မီမီလျှောက်ပါတယ် Do you have those tax transcript with you? လျှောက်ထားတဲ့မှတ်တမ်းများပါပါသလား Yes, I do. ပါလာပါတယ် Can I see the 2021 tax transcript, please? 2021 tax လျှောက်ထားတဲ့မှတ်တမ်းကျွန်မကြည့်လို့ရမလား Sure, here you go. ရပါတယ်ဒီမှာပါ Thank you. ကျေးဇူးတင်တယ် Have you ever claimed yourself as non-resident on federal, state, or local tax returns since you become a lawful permanent resident? သင်သည်တရားဝင်နေထိုင်သူဖြစ်ပြီးတဲ့နောက်
Federal ပြည်နယ်သို့မဟုတ်ဒေသဆိုင်ရာအခွန်လျှောက်လွှာတွေထဲမှာတင်ကိုယ်တိုင်နေထိုင်သူမဟုတ်ကြောင်းတင်ပြဖူးပါသလား No, never. ခါမှမတင်ဖူးပါဘူး What does non-US resident mean? Non-US resident ဆိုတာဘာကိုဆိုလိုတာလဲ Non-US resident mean someone who does not live in the US. US တွင်မနေထိုင်တဲ့သူကို non-US resident လို့ခေါ်ပါတယ် Have you been a member or associate with any way in Communist Party? တင်သည် ကွန်မြူနစ်ဝါဒနဲ့မိသည့်နည်းဖြစ်မဆိုအဖွဲ့ဝင်ဖြစ်ဖူးပါသလား No, never. မဖြစ်ဖူးပါဘူး Do you know what a Communist Party mean? ကွန်မြူနစ်ပါတီဆိုတာဘာလဲသိလား The Communist Party is when government owns and control everything. For example, like China and North Korea. ကွန်မြူနစ်ပါတီဆိုတာအစိုးရကအားလုံးကိုပိုင်ဆိုင်ပြီးထိန်းချုပ်တဲ့အချိန်ဖြစ်ပါတယ်။ဥပမာဆိုရင်တော့တရုတ်နဲ့မြောက်ကိုရီးယားတို့လိုဖြစ်တယ်။ Have you ever been a member of terrorist organization? တင်သည်အကြမ်းဖက်အဖွဲ့အစည်းတစ်ခုနဲ့အဖွဲ့ဝင်ဖြစ်ဖူးပါသလား No, I have not. မဖြစ်ဖူးပါဘူး Do you know what does a terrorist organization mean? အကြမ်းဖက်အဖွဲ့အစည်းဆိုတာဘာကိုဆိုလိုတာလဲသိလား Terrorist organization is a organization that use violence for political or religious purpose. အကြမ်းဖက်အဖွဲ့အစည်းသည်နိုင်ငံရေးသို့မဟုတ်ဘာသာရေးရည်ရွယ်ချက်တွေအတွက်အကြမ်းဖက်မှုကိုအသုံးပြုတဲ့အဖွဲ့အစည်းဖြစ်ပါတယ် Were you ever a member or serve in a military unit? တင်ကစစ်မှုအဖွဲ့ဝင်ဒါမှမဟုတ်စစ်မှုထမ်းဆောင်မှုပါသလား No, never. Were you ever a worker, a volunteer, soldier, or did you ever serve in a detention facility? တင်ကအလုပ်သမားစေတနာဝန်ထမ်းစစ်သားတယောက်ဒါမှမဟုတ်ထိန်းသိမ်းရေးစခန်းမှာတာဝန်ထမ်းဆောင်ဖူးပါသလား No, never. မလုပ်ဖူးပါဘူး Did you ever receive any type of military, paramilitary, or weapon training? တင်သည်စစ်ရေးအရန်တပ်သို့မဟုတ်လက်နက်လေ့ကျင့်မှုအမျိုးအစားတစ်ခုခုကိုသင်ယူဖူးပါသလား No, never. မသင်ဖူးပါဘူး Have you been arrested, cited, or detained by any law enforcement officer for any reason? တင်သည်မည်သည့်အကြောင်းကြောင့်မဆိုဥပဒေအရာရှိကဖမ်းဆီးခြင်းသို့မဟုတ်ထိန်းဆီးခြင်းခံခဲ့ရပူပါသလား No, I have not. မခံဘူးပါဘူး Have you been a habitual drunkard? သင်ဟာပုံမှန်အရက်တောက်လေးရှိတဲ့သူလား No, I am not. မဟုတ်ပါဘူး Do you support the Constitution and form of government of the United States? အမေရိကန်ပြည်ထောင်စု၏ဖွဲ့စည်းပုံအခြေခံဥပဒေနဲ့အစိုးရပုံစံကိုသင်ထောက်ခံပါသလား Yes, I do. ထောက်ခံပါတယ် Do you understand the full oath of allegiance to the United States? အမေရိကန်ပြည်ထောင်စုအတွက်သစ္စာစောင့်တည်မှုအပြည့်စုံကိုသင်နားလည်ပါသလား Yes, I do. နားလည်ပါတယ် Are you willing to tell the full oath of allegiance to the United States? အမေရိကန်ပြည်ထောင်စုအပေါ်သစ္စာခံမှုအပြည့်အဝပြောရန်ဆန္ဒရှိပါသလား Yes, I am willing to. ဆန္ဒရှိပါတယ် Do you know what an oath mean? Oath ဆိုတာဘာလဲသိလား Oath mean a promise. Oath ဆိုတာကတိပြုခြင်းဖြစ်ပါတယ် If the law requires it, are you willing to perform non-combatant service in the U.S. Armed Force? အကယ်၍ဥပဒေအရလိုအပ်ပါကသင်သည်အမေရိကန်လက်နက်ကိုင်တပ်ဖွဲ့မှတိုက်ခိုက်ရေးမဟုတ်တဲ့အခြားဝန်ဆောင်မှုများလုပ်ဆောင်ရန်ဆန္ဒရှိပါသလား Yes, I am willing to. ဆန္ဒရှိပါတယ် If the law requires it,
Are you willing to perform work of national importance under civilian direction? အကယ်၍ဥပဒေအရလိုအပ်ပါကအယက်သားလမ်းညွှန်မှုအောက်မှာနိုင်ငံတော်အတွက်အရေးပါသောလုပ်ငန်းများကိုလှုပ်ဆောင်ရန်ဆန္ဒရှိပါသလား Yes, I am willing to. ဆန္ဒရှိပါတယ် Great. Now I am going to question about your application form on the tablet in front of you to make sure everything is correct and accurate. And then I want you to sign, print, and date. ကောင်းပြီအခုကျွန်မတင်ရှိမှရှိတဲ့ tablet ကနေတင်ရ6လွှာကိုအားလုံးကမှန်ကန်လားတိကျလားဆိုတာတစ်ချက်စစ်ခိုင်းမှဖြစ်တယ်အားလုံးမှန်ကန်နေဆိုရင်တင်ရလက်မှတ်နာမည်နဲ့ရက်စွဲရေးပေးပါ Everything is correct အားလုံးမှန်ပါတယ် Print, sign and date နာမည်လက်မှတ်နဲ့ရက်စွဲရေးပေးပါ Now we are going to move on to the civic portion of your test. I will ask you up to 10 questions. You will need to get at least 6 questions correct to pass. Are you ready? အခုကျွန်မတင်ကို civic မေးခွန်းအပိုင်းဆက်လက်မေးမှာဖြစ်တယ်။တင်ကိုမေးခွန်း10ခုမေးမယ်။အောင်ဖို့ကအနည်းဆုံးမေးခွန်း6ခုမှန်ရမှာဖြစ်ပါတယ်။အဆင်သင့်ဖြစ်ပြီလား Yes, I am. ဖြစ်ပါပြီ။ First question. Name one war fought by the United States in the 1900s. 1900စုနှစ်အတွင်းအမေရိကန်တိုက်ခဲ့သောစစ်ပွဲတစ်ခုအမည်ကိုပြောပြပါ World War I ပထမကမ္ဘာစစ် Correct. Who does a U.S Senator represent? အမေရိကန်အထက်လွှတ်တော်အမတ်ကဘယ်သူတွေကိုကိုစားပြုပါသလဲ All people of the states. ပြည်နယ်ရဲ့လူတွေအားလုံးကိုကိုစားပြုပါတယ် We elected the U.S Senator for how many years? အမေရိကန်အထက်လွှတ်တော်အမတ်တွေကိုဘယ်နှစ်အတွက်ရွေးကောက်တာလဲ I'm not sure about my answer. 2. အဖြေကိုတိတ်တော့မသေးချဘူးနှစ် It is not correct. It's 6 years. မှားပါတယ်ရှောင်းနှစ်ဖြစ်ပါတယ် Name one U.S territory. U.S နယ်မြေတစ်ခုကိုပြောပြပါ Puerto Rico. Correct. Why does the flag have 50 stars? မှန်တယ်အလံမှာဘာကြောင့်ကျဲ50ရှိတာလဲ Because there is one star for each state. There are 50 states. ပြည်နယ်50ရှိလို့ပါကျဲတဲ့ပွင့်စီကပြည်နယ်တစ်ခုကိုပုံဆောင်ပါတယ် Good. What is the rule of law? ကောင်းပြီတရားဥပဒေစိုးမိုးရေးဆိုတာဘာလဲ Everyone must follow the law. No one is above the law. ဥပဒေရဲ့အထက်မှာဘယ်သူမှမရှိဘူးဥပဒေကိုလူတိုင်းလိုက်နာရမှာဖြစ်တယ် The Federalist Paper supported the passage of the U.S Constitution. Name one of the writers. စာရေးဆရာများတဲ့ကတဦးရဲ့နာမည်ကိုပြောပြပါ James Madison. Excellent. You got 6 answers correct, so you passed the civic test. Now we're going to move on to the English reading and writing portion of the test. I am going to ask you up to 3 questions each. You only need to get 1 correct to pass. အခုမှာတော့သင်ရဲ့အင်္ဂလိပ်စာဖတ်သည့်အပိုင်းနဲ့ရေးတဲ့အပိုင်းဆက်သွားမှာဖြစ်တယ်။ကျွန်မသင်ကိုမေးခွန်း3ခုစီမေးမှာဖြစ်တယ်။အောင်ဖို့ကတော့တစ်ခုမှန်ဖို့ပဲလိုပါတယ်။ Please read the sentence on the tablet for me. Tablet ပေါ်ကစာကြောင်းကိုကျေးဇူးပြုပြီးဖတ်ပြပါ What is one right in the Bill of Rights?
Great. Now for the writing portions. ကောင်းပြီရေးတဲ့အပိုင်းသွားမယ် I am going to say a sentence and I want you to write it down for me on the tablet. ကျမကစာကြောင်းတစ်ကြောင်းဖတ်ပြမယ်သင်ကကျမပြောတဲ့စာကြောင်းကို tablet ပေါ်မှာရေးပေးရမှာဖြစ်တယ် Okay, ready? ကဲအဆင်သင့်ဖြစ်ပြီလား Yes, I am. အဆင်သင့်ဖြစ်ပါပြီ Freedom of speech is one right in the Bill of Rights. Freedom of speech is one right in the Bill of Rights. It is not correct. Here is another sentence. Please listen to me carefully. အဲ့ဒါမမှန်ဘူးနောက်တစ်ကြောင်းပြောပြမယ်တေချာလေးနားထောင်ပေးပါ Americans, Indians live here first. Americans, Indians live here first. ရေးပြပါ Congratulations, you have passed your civic, English reading, and writing portion too. Then, English စာဖတ်တဲ့အပိုင်းနဲ့ရေးတဲ့အပိုင်းအားလုံးအောင်ပြီဖြစ်တယ် Congratulations, you passed your U.S Citizen Interview. Then, Citizenship Interview အောင်ပါတယ် Congratulations ပါ Thank you. ကျေးဇူးပါ Now, I will submit your application for approval. Here's your notice with your test result. အခုမှတော့သင်ရဲ့6လကိုအတည်ပြုဖို့ရန်အတွက်ကျွန်မတင်ပြလိုက်မှာဖြစ်တယ်ဒါကသင်ရဲ့တတိပေးတဲ့စာရွက်နဲ့အမှတ်စာရွက်ဖြစ်ပါတယ် Thank you. I just need my supervisor to do a quality check and final approval. နောက်ဆုံးအတည်ပြုချက်ကိုတော့ကျွန်မရဲ့ကြီးကြပ်ရေးမှူးစစ်ဆေးမှာပါ We will probably send you a notice in about a week to take the oath ceremony. ကျန်းစာကျင်းဆိုတဲ့အပွဲ oath ceremony အတွက်ကတော့တပတ်အကြာမှသင်စီအကြောင်းကြားတဲ့စာရွက်ပို့လာမှာဖြစ်တယ် Thank you again, officer. ထပ်ပြီးကျေးဇူးတင်ပါတယ် Do you have any question for me? ကျမတို့မေးစရာရှိလား No, I don't think so. All right, congratulations again. I will walk you out. ကောင်းပြီထပ်ပြီး congratulations ဂုဏ်ယူတယ်ကျမဒါဆိုအပြင်လိုက်ပြပေးမယ် Thank you. ကဲဒါဆိုရင်တော့ဗီဒီယိုလေးကဒီလောက်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးကအားလုံးတော့အထောက်အကူပြုမယ်လို့ယုံကြည်တယ်နောက်ထပ်ဘယ်လိုဗီဒီယိုများပေါ့နော်သင်စေချင်လဲဆိုတာ comment လေးထဲမှာရေးသွားလို့ရပါတယ်အခုကျမရဲ့ channel ကို subscribe မပေးသေးရဘူးဆိုလို့ရှိရင် subscribe ပေးသွားပါပြီးရင်ဗီဒီယိုလေးကို like and comment လုပ်သွားလို့ရပါတယ်ဒါဆိုရင်တော့ I will see you guys in the next video နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ် bye